อากาซาลงนี่เนี่ยบ่เนาะที่ยุติเยฮะแต่ဖြစ်ပြီးတော့တော့၎င်းတော့ပြီးတခြားအကြောင်းရင်းနေကြောင်းတော့၎င်းကျွန်တော်တို့တည်ဆုံးနိုင်လဲအာတွေ့ရပါတယ်အဲ့ဒါရောကျွန်တော်တို့ဟက်အတန်နဲ့လုံးဝသက်ဆိုင်လာဒါလေးလက်ဆင်မဖြည့်ရှင်းတာလေးလက်သိချင်ပါသေးရဲ့ဗျဟုတ်ဟုတ်အဲအဲ့ဒါမျိုးလူငယ်ပေါ့နော်ကြမ်းကြမ်းမမာရှိနေတယ်လူငယ်အားကစားသမားတွေကအဲရုပ်တရက်အဲ့လိုမျိုးလဲကြပြီးတော့တည်ဆုံးသွားတယ်ဆိုတာမျိုးတွေကဒါဟိုတွေ့နေရတယ်ပေါ့နော်အဲ့ဒါမျိုးကလည်းဟိုဖြစ်လိုက်ပြီဆိုလို့ရှင်ဒါသူ့ရဲ့မိသားစုစီဆွေမျိုးသားချင်းတွေမကအောင်အာဒီသူ့ရဲ့ပတ်ဝန်းကျင်အာနောက်အပြည်သူလူထုပေါ့နော်အဲနောက်ဒီအကြောင်းဆိုလဲအကြောင်းကလူရဲ့အကုန်လုံးအတွက်ကတကယ်ဟိုထိတ်လန့်စရာဟိုမယုံနိုင်စရာကောင်းတဲ့ဟိုခရက်မျိုးတွေဖြစ်စေရပေါ့နော်ချက်ချင်းဖြစ်သွားရပေါ့နော်မယုံနိုင်ကြဘူးအဲနောက်ပြီးတော့လဲဘာကြောင့်လဲပေါ့လူတွေကအဲ့ခါကျတော့ awareness တွေတက်လာတယ်ဟာဒါမျိုးအားကစားလုပ်လို့ရှင်ရောဒီလိုမျိုးချက်ချင်းလဲကြပြီးတည်နိုင်လားပေါ့အဓိကမေးခွန်းကတော့အားကစားလုပ်ရင်တည်နိုင်လားပေါ့နော်အဲ့လိုဟာမျိုးတွေမေးလာကြတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာမတို့ကဟိုဒီ medical knowledge ဘက်ကရှယ်လုပ်ပေးချင်တာပေါ့နော်အဓိကကတော့အားကစားလုပ်လို့တည်ရဲဆိုတာထက်ဒီအားကစားလုပ်တဲ့သူကသူ့မှာငိုရှိနေတဲ့နှလုံးရောဂါအခံကိုမသိတာပေါ့နော်သူ့မှာနှလုံးရောဂါအခံကတချို့ကတော့ရှိမှန်းလည်းသိတယ်သိပြီးတော့အားကစားလုပ်တယ်လဲကြပြီးတော့တည်သွားတာမျိုးရှိတယ်တချို့ကျတော့သူ့ရဲ့နှလုံးရောဂါအခံကိုလုံးဝမသိဘူးအဲ့တော့ဘာလို့နှလုံးရောဂါလဲပေါ့အဲ့တော့ဖြစ်နိုင်ခြေတွေကတော့ဒီအမျိုးမျိုးရှိတယ်ခုနကဆရာမပြောနေတယ်နှလုံးသွေးကြောကျင်းတဲ့ရောဂါဆိုအသက်35နှစ်နဲ့အထက်လူတွေဆိုပိုဖြစ်နိုင်ခြေများရဲ့အဲ35နှစ်ရဲ့အောက်ဆိုလို့ရှိရင်ကြတော့ဆရာမတို့ကဘလိုနှလုံးရောဂါကြီးဖြစ်နိုင်လဲဆိုလို့ရှိရင်မွေးရပါပေါ့နော်အမွေးရပါမှာနှလုံးမှာကြွက်သားတွေကပုံမှန်မဟုတ်ပဲနဲ့အရန်ထူနေတယ်ပေါ့နော်အဲ့ဒါကို hypertrophic obstructive cardiomyopathy လို့ခေါ်ရဲဟိုကံလို့လည်းခေါ်ရဲပေါ့နော်အဲ့လိုရောဂါမျိုးရှိတဲ့သူတွေအဲနောက်မွေးရပါဟိုအဆိုရှင်တွေအဲ့လိုမျိုးဟိုပုံမှန်မဟုတ်တဲ့သူတွေမကောင်းတဲ့သူတွေအဲနောက်အဲ့လိုမျိုးမွေးရပါဒီနှလုံးခုန်မမှန်ပေါ့နော်ရင်တုံအဲ့လိုမျိုးဖက်အဲ့လိုဖြစ်တဲ့သူတွေဆိုလို့ရှိရင်သူကဘာမှကြုံမသိထားဘူးသူတို့ဆီမှာဒီနှလုံးရောဂါရှိနေမှလည်းမသိဘူးအရင်တော့ကလည်းရောဂါလက္ခဏာတစ်ခါတလေပြကောင်းပြဘူးလိမ့်မယ်အဲ့ဒါပေမဲ့လည်းဒီလိုပဲခဏလေးနဲ့တက်တာဝါရဲဆိုတော့တတိလည်းမထားမိဘူးစိတ်ယုံစိတ်ကလည်းလူငယ်ဆိုတော့မပြမိဘူးဆိုတော့အခါကျတော့တကယ်တမ်းအဲ့လိုမျိုးတကယ်ကိုအားကစားရပြင်းထန်လှုပ်လိုက်တဲ့အချိန်ကြလို့ရှင်အဲ့တွေ့တဲ့မှာတော့ထက်တည်းကပြောင်းလဲသွားတာလေအဲ့ဥမာရေအရန်ငတ်တယ်အဲ့နောက်အလိုအားကစားလုပ်လိုက်ရင် critical aiming ဆိုခေါ်တဲ့ hormones တွေတက်လာတယ်ပေါ့နော်အဲ့အမျိုးဆိုလို့ရှင် acidosis တွေဖြစ်လာအဲ့အမျိုးဆိုရင်ဒီနှလုံးကပုံမှန်ထက်ကိုသွား stress တွေပို့ပြီးတော့များလာတဲ့အချိန်မှာအဲ့ခုနကနှလုံးဒီညှင်းအားမကောင်းတဲ့အကျွတ်သားတွေထူနေတဲ့သူတွေဆိုလဲရုပ်တရက်အလိုနှလုံးရက်ပြီးတော့ပေါ့နော်တည်လဲကျသွားတယ်ပေါ့အဲ့တော့တွေ့ရတဲ့သူတွေကဒါရုပ်တရက်လဲကျသွားတယ်ဒါပြည့်ရဲ့ခါကြလို့ရှင်ဒါနှလုံးလည်းမကုန်တော့အသက်လည်းမရှိတော့ဘူးပေါ့နော်ဖြစ်နိုင်တဲ့ causes တွေကတော့အများကြီးပါပဲအလိုကျွတ်သားထူတာလုံးကမမှန်တာအဲနောက်မိသားစုမှာလည်းအဲ့လိုမျိုးဒီလိုရုပ်တရက်လဲကျပြီးတည်ဆုံးမှုရဲ့ history ရှိရဆိုလို့ရှိရင်လည်းဒါဒီလိုမျိုးဖြစ်နိုင်နေပေါ့နော်ဟုတ်ကဲ့ပါဗျစက္ကန့်ပိုင်းမိနစ်ပိုင်းအတွင်းစက္ကန့်ပိုင်းအတွင်းစက္ကန့်ပိုင်းအတွင်းကိုပဲတချို့စိတ်မလို့မိနစ်ပိုင်းမဟုတ်ဟိုခန်းဘာဖြစ်မှန်းမသိပဲနဲ့ဟိုအဲ့လိုလဲသွားတယ်ပေါ့ပြီးရင်ခေါ်ရခေါ်ကြည့်ရမရှိတော့ဘူးပေါ့တတ်မရှိတော့အဲ့လိုမျိုးဖြစ်နိုင်ပါတယ်ဟုတ်ကဲ့ပါဗျာဟုတ်တကယ်လို့ဘဟုတုတ္တရအများကြီးပဲရပါတယ်ဆရာမရဲ့ sharing လုပ်ပေးတဲ့ knowledge လေးလည်းအများကြီးကောင်း